သမထနဲ့ဝိပဿနာဆိုတာဘာပါလဲရှင်ဗျာသမထဝိပဿနာအကြောင်းနဲ့၎င်းတို့ရဲ့အစွမ်းထပ်ပုံကိုလူငယ်များနားလည်အောင်အရှင်ဗျာမိန့်ကြပြီးတော့ဘူးပါသမထဆိုတာစိတ်တည်ရောက်ရက်ခတ်ပြီးအာယုန်တစ်ခုပေါ်မှာစူးစိုက်မှုမရှိအောင်လွင့်ပြန်နေခြင်းကြောင့်ဖြစ်ပေါ်နေတဲ့ပူပင်လှောက်ရှားမှုတွေကိုငြိမ်းသွားစေနိုင်တဲ့သမာဓိစွမ်းအားကိုခေါ်တာ ပညာအာယုန်တစ်ခုပေါ်မှာအခြေစိုက်ပြီးတော့ဥပမာမယ်ကတိုင်းဆိုလို့ရှင်ပထဝီကတိုင်းဆိုရင်မြေကတိုင်းဝန်းလေးပေါ်မှာစူးစိုက်ပြီးတော့တမာရီရအောင်စူးစမ်းအထုတ်တယ်ထွက်လေဝန်းလေးဆိုရင်အာနာပါနပညာဆိုတဲ့ကတိုင်းပေါ်မှာအခြေစိုက်ပြီးတော့တမာရီတည်ငြိမ်အောင်စူးစမ်းတယ်အဲ့ဒီတမာရီရအောင်စူးစမ်းပြီးစိတ်တည်ငြိမ်သွားပြီဆိုလို့ရှင်ပြောစရာအာယုန်တွေကိုပြောခြင်းနဲ့လောဘကင်းသွားတယ် ပြောစရာအာယုန်မပျော်ရလို့စိတ်ဆင်းရဲတယ်ဆိုတာလည်းကင်းသွားတယ်သူမှမရှိတော့မှန်ပါဗျာနောက်တစ်ခါစိတ်တရားတခြားအာယုန်တွေတော့မှလွင့်ပြန်သွားတယ်စုစည်းလို့မရဘူးဆိုတာလည်းသူမှမရှိတော့မှန်ပါဗျာလုံးမိတဲ့အမှားမလုံးမိတဲ့အရာတစ်ခုပေါ်မှာလည်းပဲစိတ်ပူနေတာမဖြစ်တော့ဘူးဒီအာယုန်နဲ့ပတ်သက်ပြီးတော့စိတ်တက်ဟာ အမြဲတမ်းလန်းဆန်းနေပြီးတော့စိတ်ဓာတ်ကိုတွန့်ဆုတ်သွားစေတတ်တဲ့ထိနှက်မိတာဆိုတဲ့စိတ်ဓာတ်စွမ်းအားမလန်းဆန်းခြင်းအကြောင်းတရားတွေလည်းသူမှမရှိတော့ဘူး။နောက်သူ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီသုလောသုလောငါလောတာဟောမဟောပါမလားဆိုတဲ့အတွေးတွေလည်းသူမှမရှိတော့။အဲ့ဒီနိဗ္ဗာန်လို့ဆိုတဲ့အဆုတ်အပိတ်တွေသူမှလုံးဝကင်းသွား။တမန်ပါဗျာ။ကင်းသွားသည့်အတွက် အဲ့ဒီကင်းသွားအောင်နိဗ္ဗာန်တရားတွေကိုငြိမ်းသွားအောင်ငြိမ်းတတ်နိုင်တဲ့တမာတိချင်းစင်မျိုးကိုသမထလို့ခေါ်တယ်။အဲ့ဒါဆိုရင်သမထဥပ္ပခာတရားနဲ့ရောသက်ဆိုင်မှုရှိလားဗျာ။ဥပ္ပခာတရားနဲ့တည့်ရည်ကြီးသက်ဆိုင်မှုမရှိဘူးသူ။ဥပ္ပခာကအမြဲဆုံးအဆင့်လို့ပြောမှာဖြစ်တယ်။တမာပါဗျာ။နော်။ဥပ္ပခာဆိုတာလူတွေနားလည်နေတဲ့ဥပ္ပခာနဲ့တခြားစီပေါ့နော်။တမာပါဗျာ။လူတွေနားလည
ဒီငြိမ်းသောမှုစိတ်ဓာတ်ဟာအစွန်းရောက်တာမျိုးမဖြစ်တော့ချက်ချင်းမုံညင်းဆိုတဲ့အစွန်းတွေပဲကိုမရောက်တော့ပဲနဲ့စိတ်ဓာတ်ဟာဒီငြိမ်းသောတဲ့အနေအထားမျိုးဆိုတဲ့ဥပေက္ခမျိုးကအဆင်းမြင့်တယ်မှန်ပါဗျာခံစားချက်မှာဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးဆိုတဲ့ဆင်းရဲလည်းမဟုတ်ဘူးချမ်းသာလည်းမဟုတ်ဘူးဆိုတဲ့ สัจจะขันธ์5ฤดีไม่ติไหนในสัจจะขันธ์5ฤดีโอ้เนี่ยอุปเปกขะโลขอเลยเต็มมาเปียเออุปเปกขะก็เซ่မျိုးတောင်ရှိတယ်เต็มมาเปียเซ่မျိုးတောင်ရှိတယ်ဆိုတော့ခုနဖုံးဖုံးကဖြေလိုက်တာဥပเปกขะဆိုတာကိုအဲ့ဒီ อิควานิมิตี้ဖြစ်သွားတာပဲเต็มมาเปียเนาะนาวิปัตตนาဆိုတာวิဆိုတာမတူထူးခြားတဲ့ပัตตนาရှုမြင်မှုအများမြင်တယ်လို့မြင်တာမဟုတ်ဘဲနဲ့ထူးခြားတဲ့အမြင်တရားကိုဝိပัตตนาလို့ခေါ်တယ်အဲ့တော့အများမြင်တာကဘာမြင်တော့ဆိုလို့ရှင်ဒီကိုယ်ကြုံတွေ့နေရတဲ့ကိုယ်ဘဝကိုယ့်ရဲ့ခန္ဓာစသည်ပတ်ဝန်းကျင်ကို ထာဝရလို့လူတွေမြင်ကြတယ်ထာဝရမဟုတ်ဘူးလို့မြင်တဲ့အမြင်ကဒါဝိပဿနာအမြင်ဖြစ်တာမှန်ပါဗျာအလုံးအကျင့်သက်ဆရာလို့မြင်တယ်ကျင့်သက်ဆရာမကောင်းဘူးလို့မြင်တဲ့အမြင်မှမြင်လာတဲ့အခါကျတော့ဒါထူးခြားတဲ့အမြင်တစ်ခုမှန်ပါဗျာအလုံးကကိုလိုရင်ရတယ်လို့မြင်ကြတယ်အကိုလိုရင်အလုံးဖြစ်တာမဟုတ်ဘူးဆိုတာကိုမြင်တာဒါထူးခြားတဲ့အမြင်လို့ပြောမှန်ပါဗျာမြန်မာစကားလုံးမဟုတ်ဘဲနဲ့ပါ
thawara mho bu phit pi pyaot twa de dukkha so da thawara a sin pye ni da mho bu a sin ma pye mu de shi de tin ma pya anatta so da ko lo chin nai ma phit bu tu tu do wa wa tu saung de ko ye a lo ma lai bu so tin ma pya ai a myin ni anisa dukkha anatta lo shu myin nai de a myin go vipassana lo kho de tin ma pya tu wa pinya tin ma pya tamatha ga tamadhi vipassana ga pinya tin ma pya tu lo belu a swan that the layers, you know. The metaga, say go,
ဒီညောင်းထားပြီးတော့အစွမ်းတကူတွေကိုရရှိအောင်ဖန်ဆင်းနိုင်တယ်ဒါသမထ။တမန်ပါဗျာ။ဝိပဿနာဆိုတာကြတော့သဘာဝတရားတွေပေါ်မှာသူကရှုမြင်သုံးသပ်မှုနဲ့ရှင်နေရအတွက်တာမှုရှင်နေရမုန်တိမှုတွေကိုဖယ်ရှားနိုင်။တမန်ပါဗျာ။ရပ်တန့်တော့အောင်လုပ်နိုင်တယ်။တမန်ပါဗျာ။နောက်ဆုံးဖယ်ရှားလိုက်တာတော့ဝိပဿနာကဒီခိရိတာတွေကိုလုံးဝဖယ်ရှင်းနိုင်တဲ့ဘက်ကိုရောက်ရှိတော့အောင်ပို့ဆောင်ပ
တဂရကအနာကယဟနာဖြစ်ဖို့လေဝိပဿနာပို့ဆောင်ပေးတယ်အဲ့တော့သူ့ရဲ့အစွမ်းထက်မှုကတော့ရှင်တဲ့ကဆိုးတရားတွေကိုလုံးဝရှင်းပြီးတော့မြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်ဖြစ်ကိုဝိပဿနာကပို့ဆောင်ပေးတယ်တမထသတ္တကအဲ့ဒီထေအောင်ပို့ဆောင်မပေးနိုင်ဘူးတမပါဗျာအစွမ်းတကိုးတွေတော့တမထကဖန်တီးပေးနိုင်တယ်တမပါနော်ဝိပဿနာရဲ့အစွမ်းတကိုကြတော့ပါအောင်ဆိုရင်သူကသူ့ရဲ့ လွတ်မြောက်မှုကတတ္တမှုကင်းရှင်းခြင်းနဲ့ဗုဒ္ဓမှုကင်းရှင်းခြင်းပဲဖြစ်တယ်တမပါဗျာအဲ့ဒါကြောင့်မို့လို့ဝိပဿနာဟာတော့နိဗ္ဗာန်ညောင်းတဲ့အနည်းဆုံးဖြစ်လို့ဖျားပွင့်မှပဲဝိပဿနာဆိုတာသိတယ်တမထကဖျားမပွင့်ခင်ကလေးရှိတယ်တမပါနော်တော့ဝိပဿနာကိုပေါက်ရောက်တာဆိုတာဘုရားရဲ့ ဘုရားရဲ့ origin ပဲတမပါဗျာတော့ကျန်တဲ့ဘာသာတွေမှမရှိနိုင်ဘူးပေါ့နော်တမပါဗျာအဲ့လိုမှားရမှာတမပါဗျာအဲ့တော့သမထနဲ့ဝိပဿနာကျင့်မှုအတွက်ဆိုရင်ဘယ်လိုလိုအပ်ချက်တွေလိုပါလဲဗျာဘယ်အရွယ်တွေမှာကျင့်လို့ရပါသလဲနောက်ပြီးတော့ဟိုဘယ်လိုလူမျိုးတွေကကျင့်လို့ရတယ်ဗျာအသက်ကြီးမှကျင့်ရတာလားဒီဥစ္စာတွေအခြေခံနားလဲမှကျင့်ရတာဘယ်အရွယ်တွေမှာကျင့်လို့ရပါလဲရှင်ဗျာအဲ့လိုမ
ဘာမှမဖြစ်ဘူးတင်ပါဗျာကိုယ်ကသမထကျင့်ကျင်နေဝိပဿနာကျင့်ကျင်နေဆိုတော့ဆန္ဒနဲ့သက်ဆိုင်တယ်တင်ပါဗျာနော်တင်ပါဗျာအရွယ်နဲ့လည်းမသက်ဆိုင်ဘူးသို့တော့အောင်မြင်မှုမအောင်မြင်မှုကြတော့ဆန္ဒနဲ့တည်းမပြီးတော့ဘူးတင်ပါဗျာသူရဲ့အခြေခံအင်ကျူပေါ့တင်ပါဗျာပရိသေရပါလာတဲ့အစင်မြင့်မှုလိုအပ်တယ်တင်ပါဗျာပင်ကိုယ်တည်းကပါလာတဲ့အတိညာ အခြေခံရှိတဲ့ပုဂ္ဂိုလ်တွေကြတော့အောင်မြင်ပေါက်ရောက်နိုင်တယ်အတိညာအခြေခံမရှိတဲ့ပုဂ္ဂိုလ်တွေကမအောင်မြင်နိုင်ဘူးမှန်ပါဗျာငယ်တော့ကြီးတော့ဒီလိုမဟုတ်ဘူးငယ်ငယ်နဲ့အောင်မြင်နဲ့ပေါက်ရောက်နိုင်တယ်အထူးသဖြင့်စာပေမှာတစ်ခုဆိုထားတာတမန်ပါဗျာရုပ်ရဲ့နုပြုံမှုကလည်းအရွယ်လိုက်ဆောက်ရုပ်တယ်မဟုတ်လားမှန်ပါဗျာရုပ်ရဲ့နုပြုံမှုကလည်းအရွယ်လိုက်ဆောက်ရုပ်သာတယ
ဒီတယောက်ဟာပထမအရွယ်မှာစီပေါင်းဆာရှာလိုက်မယ်ဆိုရင်ပထမအတန်းသတိဖြစ်နိုင်တယ်မှန်ပါဗျာဒုတိယအရွယ်ကျမှရှာတယ်ပုဂ္ဂိုလ်ကဒုတိယတန်းသတိလောက်ပဲဖြစ်မယ်ပထမတန်းအဆင့်မရောက်တော့ဘူးတဲ့မှန်ပါဗျာတတိယအရွယ်ကျမစီပေါင်းလို့ရှိရင်တတိယတန်းအဆင့်လောက်ပဲရပဲတဲ့မှန်ပါဗျာဘာလို့လဲဆိုဆုပ်ယုပ်သွားပြီပေါ့မှန်ပါဗျာအဲ့ဒါလိုပဲ တရားဓမ္မကျင့်ကြံကြိုးအထုတ်တဲ့အခါမှာပထမအရွယ်မှာကျင့်မဲ့ဆိုရင်ယဟနာထေရောက်ဖြစ်သွားနိုင်တယ်ဒုတိယအရွယ်လောက်ကြတော့သက္ကရာကအနာဂံလောက်လောက်ဖြစ်ပြီးတတိယအရွယ်ကြတော့သောတပန်လောက်ဖြစ်ပြီးအဲ့အရွယ်လွန်သွားရင်ဘာမှမဖြစ်တော့ဘူးဆိုတာမျိုးတွေဖြစ်တယ်